အခုကျွန်တော်ရှေ့မှာရှိနေတဲ့ကောင်လေးကတော့ PCA 2026 model ကျွန်တော်မီကိုရောင်လေးပဲဖြစ်ပါတယ်စမူစာကွန်ကထုတ်ပန်ကျွန်တော်အုံနှဲရိုက်မှာရှိတဲ့ညီကိုတွေ PCA ရှာနေတယ်ဆိုရင်တော့ကျွန်တော်တို့ဆိုင်မှာဒီကောင်လေးတစ်စီးကတော့ပိုင်ရှင်စောင့်နေတယ်ဗျာနော်အရေးကြထုတ်ချင်တဲ့ညီကိုတွေအတွက်ဆိုရင်လည်းကျွန်တော်တို့တောင်းငွေ1000ခွဲကနေပြီးတော့စတင်ထုတ်ယူလို့ရမှာပဲဖြစ်ပါတယ်ညီကိုတွေကိုကျွန်တော်ဒီနေရာမှာနည်းနည်းမှားကျင်တာလေးတစ်ခုရှိတယ်ဗျာနော်အဲ့ဒါကဘာလဲဆိုတော့ဆိုင်ငယ်အရေးကြထုတ်တဲ့အခါကျရင်ကျော်တွေကတသိန်းကျော်တာပစ္စည်းကိုဗျာ1000ခွဲတောင်ပြီးဝယ်တာဖြစ်တဲ့အတွက်ကြောင့်ဈေးကြီးတယ်လို့ကျွန်တော်တော့မမြင်သေးချင်ဘူးဘာဖြစ်လို့လဲဆိုတော့ပစ္စည်းကလည်းတန်ဖိုးကြီးသလိုနော်လိုတဲ့ပတ်စံကိုကြတော့လေသူများစီကကျွန်တော်တို့တွေအတိုးနဲ့ရှေးပြီးဝယ်ရတာဖြစ်တဲ့အတွက်ကြောင့်နော်ဈေးကြီးတယ်လို့မမြင်သေးချင်ဘူးနော်တစ်ခုလိုချင်တစ်ခုကတော့နည်းနည်းတော့ရင်းရမှာပဲဗျာနော်အဲ့ဒါဆိုတော့ကျွန်တော်ညီကိုတွေဆိုင်ငယ်အရေးကြထုတ်ချင်တယ်ဆိုရင်တော့ကျွန်တော်စီမှာရုံကြည်နဲ့ဝယ်ယူအားပေးလို့ရမယ်ဗျာနော်မဝယ်ခင်ကျွန်တော်ဆိုင်မှာဆိုင်ကိုလူကိုယ်တိုင်လာကြည့်ကျွန်တော်စိတ်ကြိုက်လာကြည့်စိတ်ကြိုက်လာမေးစိတ်ကြိုက်ကျွန်တော်တို့တွေဈေးနှုန်းတွေစစ်လို့ရမယ်ပြီးတော့ကျွန်တော်တို့တွေအကောင်းဆုံးတော့ဖန်တီးပေးနိုင်အောင်တော့စူးစမ်းနေတယ်ဗျာနော်အဲ့ဒါဆိုတော့ထုံးစံတိုင်းပဲဒီကောင်လေးရဲ့ပတ်လဲအနေထားကိုကျွန်တော်နည်းနည်းလေးလိုက်ရိုက်ပြပေးမယ်ဗျာနော်ဒီကျွန်တော်2026 model မီကိုရောင်လေးဒီကောင်လေးကတော့လက်ရှိအနေထားမှာကျော်ဆိုင်မှာပိုင်ရှင်စောင့်နေတယ်ဆိုတဲ့အနေထားတစ်ခုမှာပေါ့ဗျာနော်အဲ့တော့ကျွန်တော် PC ရေးရှက်ဖို့စဉ်းစားနေတဲ့ညီကိုတွေအတွက်ဆိုရင်တော့လုံးဝမိုက်တယ်ဘာမှပြပြောစရာမရှိဘူးနော်သူရဲ့ပတ်လဲအနေထားလုံးဝဝင်းလဲတောက်ပါပြီးတော့လုံးဝဥစင်းနေတယ်ဆိုတဲ့အနေထားတစ်ခုမှာနော်ကျွန်တော်နေဝေးရညီကိုတွေရောကျွန်တော်နေနီးရညီကိုတွေရော PC ရှာနေတယ်ဆိုရင်တော့ကျွန်တော်တို့ဆိုင်မှာရုံကြည်နဲ့ဝယ်ယူအားပေးလို့ရမယ်ဆိုင်လဲလူကိုယ်တိုင်လာကြည့်နော်စိတ်ကြိုက်လာကြည့်စိတ်ကြိုက်လာမင်းစိတ်ကြိုက်တော့ဈေးနှုန်းတွေတိုင်ပင်လို့ရမယ်ဗျာအားဆိုထုံးစံတိုင်းပဲဒီကောင်လေးရဲ့ပါတဲ့အနေထားကိုကျွန်တော်နည်းနည်းလေးလိုက်ရိုက်ပြပေးမယ်ဒါတော့သူ့ရဲ့ display အနေထားနော်ရရင်ဘာမှပြောစရာမလိုဘူးနော် digital တိုင်ကွန်းနော်ဒီတော့ခလုံးတစ်ခုပါမယ်နော်အမှနည်းနည်းဘာညာတရကလုံးလို့ရမယ်ဗျာကျွန်တော်နိုင်ရှိန်နာတို့ဗျာကျွန်တော် trip ပြီးတွေနော်ဘာညာတရကနည်းနည်း line နှိပ်လို့ရမယ်ဗျာပြီးတော့ကျွန်တော်စမတ်ကြီးနဲ့ပဲရိုင်းထူဘာမှပြောစရာမရှိဘူးဒီဘက်ထဲမှာကျွန်တော်တို့ဒီမှာအနောက်ပေါက်ပွင့်တဲ့ကောင်လေးတစ်ခုပါမယ်ဘယ်ဘက်လက်ကင်အောင်မှကြီးလိုက်မယ်ဆိုရင်လည်းဟိုးအထဲမှာဗျာနော်ကျွန်တော်တို့ဒီတိုက်စီအားသွင်းပေါက်တစ်ခုပါမယ် 3.0 ampere ဆိုတော့ကျွန်တော်ဖုန်းအားသွင်းမယ်ဆိုရင်နည်းနည်းလုံလောက်တယ်လို့ခံစားရတယ်ဗျာနော်အားဆိုတော့သူ့ရဲ့ဘောင်းနေထားတော့နည်းနည်းစိတ်တိုင်းတော့မကြဘူးဒါပေမဲ့ဖုန်းထည့်ရုံလောက်လို့ရမယ်ဗျာနော်အရှိ brake မှာကြီးလိုက်မယ်ဆိုရင်လည်းလုံးဝ disc brake နော် double cylinder နဲ့တော့လာမယ် ABS sensor ပါတယ်ဗျာနော်အားဆိုတော့နော်